လေတို့မလောခြေရကတာတော့တဘလော့ကရီဒါလက်တော့ငွေနဲ့တာချီတော့တာတဘလော့ညိုင်းနေမေဝရတဝတာမြို့ဖို့ပဖလာဘခါတော့ဘကတဲရလည်းနဲ့တာဝော်လေတဝတာမြို့ဖို့ပဖလာမေဝရတာ KTLA မော်ချီချေမေယောအတေရီအဲတော့ဝရတကတိတာမလောဘခါလေစုခေမရှိဝရကပါဘလက်အပူကွေဝတ်တဲ့ခေါ်ဝရတတော်နောက်ကကညောကိုဝရအာခီစီဒါလက်ခီတော့ကဲလက်တာခေါ်တာခဲဥထော်လေဘကတဲလေလဲတာမညာမကေလဲဟီယိုခေါ်မကေတော့အပွားဝတ်တော်ကဖဲတာတရှိရှိရလောက်အဲတဝတဲ့ထော့တိတာမလို့တဘလောင်းရရင်နဲ့ဖဲတာနွေလာပဲအဲဘကတဲ့နွေလာပဲလာထော်လူတော့နဲ့တဝတဲ့အချိုးကပလာလောဒါလည်းဝတ်တဲ့အချိုးပလာအဖို့ခုတ်တယ်ဒါတူဝတ်တဲ့ကေရှုတိုင်မညာတော့တကလာအမှုဒါတာကဟိတော့ဖို့တော့ဝဲလာတော့ဒါတူဝတ်တဲ့တန်လို့ပါဖို့ခုတ်လေးနဲ့ဘကတဲလို့ဝဲအမ်းနီလားအဲကတိကတော်မေကြီးတပေါ်တန်လို့မေကြီးအဲတပေါ်တန်လို့ခနဲ့တူတာမြဖို့ကပဖလာနေတိခဲနေလားမီးအချာခွေးနေမီးနေပါတကတဲ့ရုံနေတူဝတ်တဲ့ရှိဝဲတာလက်တာပဲလို့အခုနဲ့တူဝတ်တဲ့လို့ပါဝဲတာအဲကတိအတာပေါ်တန်လို့မတာခွေးတာကအတာပေါ်တန်လို့ဝဲနေအချာကတဲ့နေမီးနေပါတကတဲ့ရုံနေネタベタポタショイレミロアコネトウダミョポカパパラティケイネロタポタロレトウダミョポパパラウェイネエミテミバガネペミマレコユエスエロペチクノディネバダバレケウィレチェバガテレバミマレティククククレワラバダバレダケウィレチェケミレチェアコネウテロバワダタポタロウェイドレトウテケショトウェシュダタメニャネロアコネドプアノビノドワレウテケダペラティシキガロဒါဖဲတာပကတဲ့နီလာဘဲလာထော်လွေတော့နဲ့တူတေကိုတော့တာပလာကျိုးအဲတော့တာပလာကျိုးမိဦးနေတကလာအမွားဒါတာခီတော့ဖော်တော့ဝဲလာတော့အခုနဲ့လို့ဝဲစီခေါ်တာဆော်ထဲမှာရှိလေကတိကတော့မေလေတာပေါ်တာလောတဖိုင်နေလားဒါလေတူတေထော်ဝဒါကတိတမလို့စုခေမရှိတမလို့တော့ဘလောက်ရိုင်းနေမပကတဲ့တူတာအပုခေတူတာညံဖို့တယ်လီတူတေကဆော်ထဲမှာရှိဝဲတော့ပွားကလေးလဲတာဘာကောဘာခဲเออคือทอเลตาดิโปรเมเชปีดอคาเตเมเกเลฮะโอเลติชิโกชินี่ทอราวะติกะฮิเกยาวะดาเออเลตาอุสุเคกะดะกะปาอะคูเดตาดิทอตูเวติวะดาชิคาตามาโลเลดาตาอีทเวกวาทเวดาปาชูปาชาเลติชิโกชิเมเกปาเตมิติโบเมเกเออเลบาชูบาชาเมเกกะเตเลบาโดบาเทเมเกเนตูเวติโลบาชิโกตาปอตาโลเวอีติกวากาติทีนอรามิญอเลยูโกกะดะกะปาโดကိုယ်တည်းလည်းဘုရားဆောက်ထဲမှာရှိရလဲကလို့ဖြစ်ဖို့လဲသူတို့ကပြေဝဲတာတပေါ်တာလောတဖိုင်အချိန်ကတည်းကမိနစ်ပါတကတည်းကရုပ်နေတဲ့ဝဲတာမိတလားအဲ့ဒီကတည်းရောတဲ့ဝဲတာဘာသာစုကလဲဒါတာဘာတို့ပါတဲ့ဘာကလို့ဘာစုပါချတာဖာအဲ့နေလားအတူကငယ်တူတာမျိုးပတ်ထားတဲ့သူနဲ့တိတကဆော့ဥရထဲနေလားလက်ခီကတည်းရောဆွေဆွာပါရပွားကလေးပွားညာတိကလေးကကလေးတိလကပူခူရခုနာတော့တူတူခဲလေမတာမေကိုရတိထဘော်ကေခူတော့ပဒေါနာတာဖို့မတူအစုခေမနီအိုကေအိုကေအပွဲပူဒူပူဒါနဲ့မေတုကတမြဖို့တာရှိရှိသွားပါတင်းရောတာတော့ပကတိတကယ်တာလဲခိတိရှိ